အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ ကျွန်တော်တို့ဒီကတ်ကိုဒီကတ်ကိုလေးဘယ်ပါတယ်ကတ်ပါမယ်အဲ့လေးဘယ်ပါတယ်ဘက်ကိုဘယ်ဘက်ထားပြီးတော့ထည့်လိုက်မယ်ထည့်ပြီးဆိုတာလည်းကျွန်တော်တို့ offset ကိုနှိပ်မယ်ဒီရင်ဒီမှာ ဒီစက်ကအစ်စ်အစ်စ်ဆိုတော့ဒီနောက်ပိုင်းထွက်တဲ့ဆက်တွေကဒီလိုမျိုးပဲလုပ်ရအောင်เนาะအဲ့တော့ဒီမှာ CNC မမ်မိုရီကျွန်တော်တို့မမ်မိုရီကတ်ကိုလိုက်ရှာခြင်းလဲဆိုရင် operation ကိုနှိပ်မယ်နှိပ်ပြီးရင်ဒီမှာ device change ဆိုတာရှိတယ်เนาะ device change ကိုနှိပ်တိုင်းမယ်နှိပ်လိုက်ရင်ဒါ